ပြည်သက်ကြီးများအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ RT Entertainment Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ် Representing Myanmar All the Bambis Fighting and San All the All theဟုတ်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးသွားမယ်ဒုတိယအကြောင်းကတော့မြန်မာကုန်းဆောင် MMA Fighter တယောက်ဖြစ်တဲ့အောင်လအဆန်းအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်မြန်မာဇပအောင်အောင်လအဆန်းကိုမြန်မာပြည်လူတိုင်းကသိတာသေးကြပေမဲ့သူ့ရဲ့ဘဝဖြစ်ကြောင်းကုန်စင်ကိုသိကြတဲ့သူကတော့နေပါမယ်လို့တော့ကျွန်တော်ထင်ပါတယ်အဲဒါကြောင့်ပရိသတ်တွေအနေနဲ့အောင်လရဲ့အကြောင်းကိုစောစောလင်းလင်းသိကြရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးသွားကြပါလို့ဖိတ်ခေါ်ပါရစေခင်ဗျာအောင်လအက်ဆန်ဆိုတာကတော့အမေရိကန်နိုင်ငံသားကချင်လူမျိုး MMA fighter တယောက်ဖြစ်ပြီးတော့ One Champion ရှိရဲ့ weight တန်းနှစ်ခုကမ္ဘာ Champion ဟောင်းတူလဲဖြစ်ပါတယ်အောင်လဟာဆိုရင်အရမောင်းအဖြစ်6ပေတလက်မအထိမြင့်ပြီးတော့ကိုအလေးချိန်205ပေါင်93ကီလိုဂရမ်တောင်ရှိတာကြောင့် middle weight တန်းနဲ့ light heavy weight တန်းတွေမှာရှင်ပြိုင်ထိုးတက်ခဲ့တာလည်းဖြစ်ပါတယ်။ online ansan ကို1985ခုနှစ်မေလ22ရက်နေ့မှာကချင်ပြည်နယ်ညချင်းနားမြို့ကမိဘနှစ်ပါးဖြစ်တဲ့စန်းထွန်းအောင်နဲ့ရှရနန်ဖူးတို့မှဝေးဖွားတန့်စင်ခဲ့တာလည်းဖြစ်ပါတယ်။ငွေချင်း5ရောက်ထဲမှာတတိယမြောက်သားဖြစ်တဲ့ online ဟာဆိုရင်ရန်ကုန် International School မှာတက်ရောက်ခဲ့ပြီးတော့2004ခုနှစ်အရောက်မှာတော့ American ပြည်တော်စုကိုပြောင်းရွှေ့သွားခဲ့တာလည်းဖြစ်ပါတယ် American ရောက်အောင်လာအန်ဆန်တယောက်ဟာဆိုရင် Michigan ပြည်နယ် Andrew University မှာစိုက်ပျိုးရေးသိပ္ပံဘာသာရပ်နဲ့2000ခုနှစ်မှာဘွဲ့ရခဲ့ပြီးတဲ့နောက်ပိုင်းမှာဝါသနာပါတဲ့ Miss Martial Art MMA အတွက်လေ့ကျင့်မှုများစတင်ပြုလုပ်ခဲ့တာလည်းဖြစ်ပါတယ်ကစားသမားဘဝကို2005ခုနှစ်မှာစတင်ခဲ့တာဖြစ်ပြီးတော့ကစားပုံကောင်းမွန်မှုများကြောင့်မြန်မာဇပအုံကြီး The Bambis Fighter ဆိုတဲ့နာမည်ပြောင်းကိုရရှိခဲ့တာလည်းဖြစ်ပါတယ်မိဘတွေရဲ့သဘောတဘာဝအရအောင်လန်းအန်ဆန်းရဲ့မိခင်ဟာဆိုရင်သူ့ရဲ့သားလေးကိုအယံကိုစိတ်ပူပါတယ်အကြောင်းရင်းကတော့ MMA ကစားတယ်ဆိုတာကိုယ့်ရဲ့အသက်ကိုရင်းပြီးတော့ကစားနေရတဲ့ပွဲတွေလည်းဖြစ်ပါတယ်အဲဒါကြောင့်မလို့အောင်လန်းအန်ဆန်းရဲ့မိခင်ဟာဆိုရင်သူကိုအမြဲပြောလို့ရှိတဲ့စကားတစ်ခုရှိပါတယ်။ตาလေးထိုးနေရင်နဲ့မခံနိုင်တော့ဘူးဆိုရင်လက်ပုတ်ပြီးတော့အရှုံးပေးလိုက်ပါ။ဘာမှမဖြစ်ပါဘူးဆိုပြီးတော့ပြောပါတယ်။အွန်လန်းအန်ဆန်ဟာဆိုရင်လေသူ့မိခင်ကိုအဲ့ဒီဂတိကိုပေးပြီးတော့ယခုချိန်ထိအဲ့ဒီစကားနဲ့ဖြည့်သိပ်ပြီးတော့ MMA လောကထဲမှာဆက်ပြီးတော့ကျင်လည်နေခဲ့တာပဲဖြစ်ပါတယ်။စိုးရိမ်နဲ့အမြဲတမ်းသူ့ကိုအစတုန်းကဆိုမကစားနဲ့တခြားပဲလို့ဆိုပြီးမှအမြဲပြောတယ်။အောင်လအဆန်းရဲ့ပထမဦးဆုံးပွဲဟာဆိုရင်2005ခုနှစ်မတ်လအမေရိကန်ပြည်ထောင်စုမှာ TFC ပွဲစဉ်အဖြစ် Amazon Russian နဲ့ထိုးတက်ခဲ့ပြီးတော့ကံမကောင်းအကြောင်းမလစွာနဲ့ပဲရှုံးပွဲကြုံတွေ့ခဲ့ရတာလည်းဖြစ်ပါတယ်။အဆိုပါပွဲဟာဆိုရင်ကစားသမားဘဝပထမဦးဆုံးပွဲဖြစ်သလို Light Heavyweight တန်းရဲ့ဖွေစော်ဦးဆုံးပွဲလည်းဖြစ်ပါတယ်။အောင်လာဟာ light heavyweight တန်းတွေကို ROC C3 MFL CFC စတဲ့ပြိုင်ပွဲပေါင်းစုံမှာရှင်ပြိုင်ထိုးတက်ခဲ့ဘူးတာလည်းဖြစ်ပါတယ်။2017ခုနှစ်အရောက်မှာတော့ weight တန်းပြောင်းကရှင်ပြိုင်ခဲ့တာဖြစ်ပြီးတော့ middleweight ပွဲဦးထွက်အနေနဲ့ American ပြည်တော်စုမှာ white sand နဲ့ထိုးတက်ပြီးတော့ပြိုင်ဘက်ကိုချုပ်ကွက်နဲ့အနံ့ပြသွားကတာထွက်လာခဲ့တာလည်းဖြစ်ပါတယ်။အဆိုပိုင်းပွဲစဉ်အများစုကိုအမေရိကန်ပြည်ထောင်စုမှာပဲထိုးတက်ခဲ့ပြီးတော့2016ခုနှစ် One Championship နဲ့လက်တွဲအပြီးမှာတော့ United States ရဲ့ပြင်ပမှာစတင်ထိုးတက်ခဲ့တာလည်းဖြစ်ပါတယ်။ဝေးရမြေဖြစ်တဲ့ကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာဆိုရင်ပထမဦးဆုံးပွဲစဉ်အဖြစ်ရန်ကုန်မြို့တူဝနမိုးလုံးလေးလုံးအားကစားကွင်းကြီးမှာမတ်လ16ရက်နေ့မိုဟာမက်အလီနဲ့ထိုးတက်ခဲ့ပြီးတော့အင်ရှင်ပြိသက်ရှင်းမောက်မှာပဲဒိုင်ပွဲရက်နဲ့အနံ့ယူပြသွားခဲ့ပြီးတော့အင်ရှင်ကိုဂုံတက်စီခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီပွဲပြီးတဲ့နောက်ပိုင်းမှာတော့အောင်လကိုမြန်မာပြိသက်အများပြားစတင်သိရှိလာခဲ့ပြီးတော့တခဲနဲ့အပေးလာကြတာလည်းဖြစ်ပါတယ်။2019ရဲ့ဇန်နဝါရီလ14ရက်နေ့မှာတော့အောင်လရဲ့ဘဝအတွက်အထူးခြားဆုံးပွဲကိုဂျကာတာမြို့မှာရုရှားသားကြီးဗစ်တလီဘစ်ဒက်ဆိုသူနဲ့ထိုးတက်ခဲ့ရပါတယ်။
ွဲစဉ်ကတော့ဝမ်ချမ်ပီယံရှစ်ရဲ့မစ်ဒယ်ဝိတ်တန်းခပတ်လူပွဲစဉ်ဖြစ်ပြီးတတော်လေးကိုမြိုင်ဆိုင်ခဲ့က၅ကြိမ်တိထိုးတက်ခဲ့ကြရမှာအမတ်နဲ့ရှုံးနိမ့်ခဲ့ရတာပဲဖြစ်ပါတယ်။အောင်လာရဲ့ပြိုင်ဘက်ဟောင်းကြီးဗီဒလီဘီဒက်ရှ်ကိုမြန်မာပြည်သက်တွေအနေနဲ့ကောင်းကောင်းသိရှိကြမှာဖြစ်ပြီးတော့အောင်လာနဲ့ထိုးတဲ့နှစ်ပွဲစလုံးမှာ၅ကြိမ်အထိစွမ်းဆောင်မှုအပြည့်ပေးစွမ်းနိုင်ခဲ့တဲ့သူလို့ပြောရင်လည်းမမှားပါဘူး။အခြေပွဲအနေနဲ့အောင်လာကမစ်တယ်ဝိတ်တန်းချန်ပီယံအတွက်ထပ်မံစိန်ခေါ်ခဲ့ပြီးတော့အောင်စကွန်ခုနှစ်ဇွန်လ30ရက်နေ့ရန်ကုန်မြို့တူဝနာအားကစားကွင်းမှာပဲအခံပြီးတော့ပြန်လည်ထိုးတက်ခဲ့ကြတာလည်းဖြစ်ပါတယ်။အင်ရှင်ပြိတ်သက်ရဲ့အားအင်အပြည့်နဲ့အားပေးမှုတွေကြောင့်အောင်လာရဲ့ထိုးချက်တွေကြောင့်လည်းအားကြီးထိုးတက်ခဲ့ပြီးတဲ့နောက်ပိုင်းမှာအမတ်နဲ့အနိုင်ရရှိခဲ့ပြီးတော့ဝမ်ချန်ပီယံရှစ်မစ်တယ်ဝိတ်တန်းကမ္ဘာချန်ပီယံစုကိုပထမဦးဆုံးအနေနဲ့သိမ်းပိုက်နိုင်ခဲ့တဲ့နေ့လို့ပြောရင်လည်းမမှားပါဘူး။ပြိတ္တများအနေနဲ့အလင်းကလာနီဆိုတဲ့ကစားသမားကိုမှတ်မိနေကြအောင်မယ်လို့ကျွန်တော်ထင်ပါတယ်။အောင်လာချန်ပီယံဖြစ်ပြီးတဲ့နောက်ပိုင်းမှာအဆိုပါဟဲဗီဝိတ်ဖိုက်တာဟာဆိုရင်အောင်လာကိုစိန်ခေါ်ခဲ့ပြီးတော့ရှင်ပြိုင်ခဲ့ကြတာလည်းဖြစ်ပါတယ်။ဟဲဗီဝိတ်ကကစားသမားနဲ့ကစားရမှာမလို့ပြိတ္တများကစိတ်ပူပန်ခဲ့ကြပေမဲ့အောင်လာဟာဆိုရင်သူရဲ့အရေးသွေးကိုပြသနိုင်ခဲ့ပြီးတော့ပထမအချီမှာပဲအနိုင်ရရှိခဲ့တာလည်းဖြစ်ပါတယ်။ကလာနီကိုအနိုင်ယူခဲ့ပြီးတဲ့နောက်မှာတော့စိတ်သက်ပြင်းထန်တက်ကြွနေတဲ့အောင်လာဟာဆိုရင်နောက်ထပ်စိန်ခေါ်မှုတစ်ရက်ကိုထပ်မံရင်ဆိုင်ဖို့ဖြစ်လာခဲ့ရပါတယ်။ Light Heavyweight တန်ချန်ပီယံဖြစ်ဖို့စိန်ခေါ်ခဲ့တာကြောင့်ရန်ကုန်မြို့မှာထိုးတက်ဖို့ဖြစ်လာခဲ့ပါတယ်။အဲ့ဒီပွဲဟာဆိုရင်2018ခုနှစ်ဖေဖော်ဝါရီလ23ရက်နေ့မှာပွဲကိုစီစဉ်ခဲ့ပြီးတော့တူဝနာအကစားကွင်းမှာရှင်ပြိုင်ခဲ့ရမှာပထမအချီရဲ့56စက္ကန့်မှာပဲအလက်ဇန်ဒါမချက်တိုကိုလက်သီးထိုးချက်တွေနဲ့အနိုင်ယူခဲ့ပြီးတော့ဝမ်ချန်ပီယံရှစ် Light Heavyweight Champion ကိုသိမ်းပိုက်နိုင်ခဲ့လို့ VNN ကစားသမားမာတင်ငွေ့ရင်ပြီးရင်ဝမ်ချန်ပီယံရှစ်ဝိတ်တန်းနှစ်ခုကိုပိုင်ဆိုင်ခဲ့တဲ့ဒုတိယမြောက်ကစားသမားဖြစ်လာခဲ့ပါတယ်မစ်တယ်ဝိတ်တန်းချန်ပီယံနဲ့ Light Heavyweight Champion နှစ်ခုပိုင်ရှင်ဖြစ်တဲ့အောင်လာကိုပထမဆုံးစိန်ခေါ်ခဲ့တဲ့သူကတော့ဂျပန်သားကန်ဟာဇဂဝါပဲဖြစ်ပါတယ်မစ်တယ်ဝိတ်ချန်ပီယံစုတွက်ကန်ဟာဆိုရင်အောင်လာနဲ့ရန်ကုန်မှာလာရောက်ရှင်ပြိုင်ခဲ့ပြီမဲ့ရှုံးနိမ့်ခဲ့ရတာလည်းဖြစ်ပါတယ်ကန်ဟာဇဂဝါနဲ့ပွဲပြီးတဲ့နောက်ပိုင်းမှာမိုဟာမက်ခရာကီကလည်းစိန်ခေါ်ခဲ့လို့2018ခုနှစ်အောက်တိုဘာလ26ရက်နေ့မှာရန်ကုန်မှာထပ်မံထိုးတက်ခဲ့ပြီးတော့အောင်လာကအလဲထိုးနိုင်ခဲ့ပြီးတော့အနိုင်ရရှိခဲ့ပြန်ပါတယ်အဲ့ဒီပွဲပြီးတော့ဂျပန်သားကန်ဟာဆိုရင်မကြေပွဲဖြစ်အမတ်မရှိသေးပဲပြန်လဲစိန်ခေါ်ခဲ့လို့ဝမ်ချမ်ပီယံရှစ်ကပြန်လဲစီစဉ်ခဲ့ပြီးရတဲ့နောက်ပိုင်းမှာကန်ဟာဆိုရင်သူ့ရဲ့ဝေးရမြေဂျပန်မှာရှင်ပြိုင်ထိုးတက်ဖို့ဖိတ်ခေါ်ခဲ့ပါတယ်။အဲ့ဒီပွဲဟာဆိုရင်2019ခုနှစ်မတ်လ31ရက်နေ့တိုချိုကပွဲမှာလဲအောင်လာရဲ့အကောင်ဆုံးထိုးချက်တွေနဲ့တူရှင်ပြိုင်ထိုးတက်ခဲ့ပြီးတော့ဂျပန်သားကြီးလုံးဝကိုအရှုံးနဲ့ရင်ဆိုင်သွားခဲ့ရတာပဲဖြစ်ပါတယ်။အဲ့ဒီပွဲရဲ့ထူးခြားချက်တစ်ခုကိုပြောရမယ်ဆိုရင်အဲ့ဒီပွဲဟာတိုချိုကဂျပန်နိုင်ငံမှာဖြစ်နေပေမဲ့လည်းဂျိုးဝိုင်းတစ်ခုလုံးမှာအောင်လာရဲ့နာမည်ကိုဟဲဟိန်တောက်ကြားရတဲ့အထိပရိသတ်များကလည်းအပြည့်အင်ပြည့်နဲ့အပေးသွားကြတာလည်းဖြစ်ပါတယ်။အဆိုပါပွဲမှာဖိလစ်ပိုင်ကစားသမားဘရန်ဒန်ဗီရာလာရောက်ကြည့်ရှုခဲ့ပြီးတော့ပွဲအပြီးမှာတော့ဝမ်ချမ်ပီယံရှစ်စီစဉ်သူကိုပွဲစဉ်အထိတက်ရောက်ပြီးတော့ကျွန်တော်အောင်လာနဲ့စိန်ခေါ်ပါမယ်ဆိုပြီးပြောကြားခဲ့တာကြောင့်အောင်လာကလည်းလက်ခံခဲ့ပါတယ်ဘရန်ဒန်ဗီရာဟာဆိုရင်အောင်လာရဲ့ Light Heavyweight ခပတ်ကိုစိန်ခေါ်ခဲ့တာဖြစ်ပြီးတော့ပွဲအနေနဲ့ကတော့2019ခုနှစ်အောက်တိုဘာလ23ရက်နေ့မှာဂျပန်နိုင်ငံမှာပဲထိုးတက်ခဲ့ကြတာလည်းဖြစ်ပါတယ်ဒါပေမဲ့အောင်လာကတော့အောင်လာပါပဲခင်ဗျာ Heavyweight တန်ချန်ပီယံကိုလည်းဒုတိယအချီမှာအလဲထိုးအနိုင်ယူပြခဲ့ပြီးတော့ခပတ်ကိုထပ်မံကာကွယ်သွားနိုင်ခဲ့တာလည်းဖြစ်ပါတယ်။အဲဒါကြောင့်အောင်လာအန်ဆန်ဟာဆိုရင်ချန်ပီယံခပတ်လူပွဲ၄ပွဲစတိုက်ထိုးတက်နိုင်ခဲ့ပြီးတော့၄ပွဲစလုံးကိုလည်းအနိုင်ရရှိထားကအအောင်မြင်မြင်နဲ့ကာကွယ်သွားနိုင်ခဲ့တာလည်းဖြစ်ပါတယ်။ကကြမစိုးရဟာချိုးတလေခါရလေဆိုတဲ့ဝိုင်းဝိုင်းရဲ့စာသားလေးကိုကြားဘူးကြမယ်လို့ထင်ပါတယ်။အောင်လာဟာဆိုရင်လေချန်ပီယံစုကိုကာကွယ်မှုတွေအောင်မြင်ခဲ့ပြီးတဲ့နောက်ပိုင်းမှာကြာရှုံးမှုတွေနဲ့ကြုံဆုံခဲ့ရပါတယ်။ဝမ်မစ်တယ်ဝိတ်တန်းခပတ်စင်ခေါ်ပွဲဖြင့်ရုရှားသားကြီးဗီဒလီဘီဒက်ရှ်နဲ့၃ပွဲမြောက်ထိုးတက်ဖို့စီစဉ်ခဲ့ပေမဲ့
ကိုရိုနာဗိုင်းရပ်ကြောင့်ပဲရွှေ့ဆိုင်းခဲ့ရပြီးတဲ့နောက်ပိုင်းမှာနယ်သာလန်နိုင်ငံသားရိုင်းဒီယဲဒီရိုက်တာနဲ့ထိုးသက်ဖို့ဖြစ်လာခဲ့ပါတယ်။ဒီရိုက်တာဟာဆိုရင်လေဖေဗူလာ9ရက်နေ့2020ခုနှစ်လီအန်ဒရိုအန်တိုက်တီဆိုသူနဲ့ထိုးသက်ခဲ့ပြီးတဲ့နောက်ပိုင်းမှာဖွဲအပီမိန်ကွန်းပြောတဲ့အချိန်မှာကျွန်တော်အောင်လာကိုအနိုင်ယူပြပါမယ်။ကျွန်တော်သူ့ရဲ့မစ်ဒယ်ဝိတ်တန်ချန်ပီယံကပ်ပတ်ကိုပထမအကြီးမှာပဲအနိုင်ယူပြမှာပါဆိုပြီးတော့ကြုံဝါခဲ့တဲ့လူတစ်ယောက်လည်းဖြစ်ပါတယ်။တကယ်ပဲသူတို့နှစ်ယောက်ရဲ့ဘွဲဟာ2020ခုနှစ်အောက်တိုဘာလ30ရက်နေ့မှာဖြစ်လာခဲ့ပြီးတော့စင်ကာပူနိုင်ငံကထိုးသတ်မှုမှာဒီရိုက်တာကအောင်လာကိုပထမအကြီးမှာကတည်းက6တောက်တွေလိုက်ပြီးတော့ချုပ်ခဲ့ရာနောက်ဆုံးမှာတော့ချုပ်ကွက်နဲ့ပဲအောင်လာကိုအနိုင်ယူပြသွားခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီကစပြီးတော့ One Championship Middleweight Dan Champion အသစ်ဖြစ်လာခဲ့သလိုအောင်လာဟာဆိုရင်လည်းသူ3နှစ်ကြာကြာပိုင်ဆိုင်ခဲ့တဲ့ Middleweight Dan ခပတ်ကိုလက်လွတ်ဆုံးရှုံးခဲ့ရတဲ့နေ့လည်းဖြစ်လာခဲ့ပါတယ်။ Middleweight Dan ခပတ်ကိုဆုံးရှုံးခဲ့ပြီးတဲ့နောက်ပိုင်းမှာအောင်လာအန်ဆန်ဟာဆိုရင်သူ့ရဲ့ Light Heavyweight ခပတ်ကိုကာကွယ်တဲ့ပွဲအနေနဲ့ရုရှားသား Vitaly Bidash နဲ့ထပ်မံထိုးသတ်ဖို့ပြင်ခဲ့ပြီးမြဲကိုဗစ်ပိုးတွဲခဲ့တာကြောင့်ဒီရိုက်တာနဲ့ပဲအစားထိုးဝင်ရောက်ထိုးသတ်ခဲ့ရပါတယ်။အောင်လာကိုအရင်တစ်ခါကအနိုင်ကစားနိုင်ခဲ့တဲ့ဒီရိုက်တာဟာဆိုရင်ဒီတစ်ချိန်မှလည်းအမာရွေမရှိခဲ့ပြန်ပါဘူး။အဲ့ဒီပွဲဟာဆိုရင်2021ခုနှစ်ဧပြီလ28ရက်နေ့စင်ကာပူပွဲမှာအောင်လာက၅ကြီးစတိုက်အကောင်းမွန်ဆုံးတုံ့ပြန်နိုင်ခဲ့ပြီးမြဲဒီရိုက်တာဟာဆိုရင်နောက်ဆုံးမှအမှတ်နဲ့အနိုင်ရရှိခဲ့ပြန်တာကြောင့်Light Heavyweight Dan Champion ခပတ်ကိုအောင်လာကလက်လွတ်ခဲ့ရပြီးတော့ Rainier Director ကတော့ Weight Dan နှစ်ခု Champion အသစ်ဖြစ်လာခဲ့ရပါတယ်။အဲ့ဒီလိုခပတ်နှစ်ခုလက်လွတ်ခဲ့ရတဲ့အောင်လာဟာဆိုရင်သူ့ရဲ့ခပတ်တွေပြန်လဲရယူဖို့တဖန်ကြိုးပမ်းလာခဲ့ရတာလည်းဖြစ်ပါတယ်။သူ့ရဲ့ပထမအဦးဆုံးခြေလှမ်းအနေနဲ့ကတော့ပြီးခဲ့တဲ့ဇူလိုင်လ30ရက်နေ့အတွင်းမှာထိုးသတ်သွားခဲ့တဲ့ Brazil Leandro Antaitis နဲ့ပွဲပဲဖြစ်ပါတယ်။ဒီအန်ဒရိုအန်တိုက်တီဆိုသူကလည်းအောင်လာကိုအနိုင်ရခဲ့သူရိုင်းနီယဲဒီရိုက်တာနဲ့လေ့ကျင့်မှုတွေပြုလုပ်ခဲ့ပေမဲ့ဒါတွေဟာဆိုရင်အောင်လာကိုအနိုင်ရရှိဖို့အတွက်မလုံလောက်ခဲ့ပါဘူးသူတို့နှစ်ယောက်ရဲ့ပွဲဟာဆိုရင်လောလောလတ်လတ်ကမှထိုးသက်ခဲ့ကြတာဖြစ်ပြီးတော့အဲ့ဒီပွဲမှာဆိုရင်အောင်လာရဲ့ strength fight ကောင်းကောင်းနဲ့လက်သီးထိုးချက်တွေခြေထောက်ခံချက်တွေကြောင့်အဲ့ဒီလီယန်ဒရိုအန်တိုက်တီလုံးဝကိုအယုတ်ကျိုးပြတ်တယ်လို့ပဲမိုင်းတိုင်ပြီးတော့ခွေခေါက်ကအောင်လာအနိုင်ရရှိသွားခဲ့တာလည်းဖြစ်ပါတယ်။အဲဒီလိုပဲပထမအချီမှာအလဲထိုးအနိုင်ရရှိခဲ့တာကြောင့်ချန်ပီယံစုကိုပြန်လဲစိန်ခေါ်ဖို့အတွက်အောင်လာအန်ဆန်တယောက်အနေနဲ့အားရင်အပြစ်ဖြစ်နေပြီပဲဖြစ်ပါတယ်။အဲဒါကြောင့်အောင်လာအန်ဆန်ဟာဆိုရင်လက်ရှိအချိန်မှာပွဲပေါင်း40ထိထိုးသတ်ထားခဲ့ပြီးတော့28ပွဲအနိုင်ရရှိထားက12ပွဲရှုံးနိမ့်ထားခဲ့ပြီးတော့တပွဲကတော့ပြတ်ပြဲခဲ့ရတာပါအခုကျွန်တော်ပြောပြခဲ့တာတွေကတော့အောင်လာရဲ့ကစားသမားဘဝဖြစ်ပြီးသူ့ရဲ့ပြင်ပလူနေမှုဘဝအနေနဲ့ကတော့ဇနီးတဲ့ Catherine နဲ့အတူ American ပြည်တော်စုမှာနေထိုင်လျက်ရှိနေပါတယ်နောက်21ခုနှစ်အတွက်အတင်းပိုင်ဆိုင်မှုအနေနဲ့ American ဒေါ်လာတသန်းကနေ5သန်းတွင်ရှိနေတယ်လို့တရင်အချို့ကနေသိရပါတယ်သူအနားမယူခင်အထိနောက်ထပ်ပွဲတွေထိုးသက်သွားအောင်မှဖြစ်လို့ဘလို့ရလက်တွေထွက်ပေါ်လာအောင်မလဲချန်ပီယံခပတ်တွေပြန်လဲရလာအောင်မလားဆိုတာကလည်းတကယ့်ကိုစိတ်ဝင်စားဖွယ်ရဖြစ်နေပါတယ်ပရိသတ်တွေအနေနဲ့ရောအောင်လာကိုဘယ်သူနဲ့ထိုးသက်သွားစေချင်ပါသလဲအောင်လာဆုံးရှုံးထားတဲ့ခပတ်တွေကိုပြန်လဲရယူနိုင်အောင်မလားဆိုတဲ့အတွေးအမြင်တွေကိုလည်းကျွန်တော်ရဲ့ကွန်မန့်မှာလွတ်လပ်စွာမှတ်ချက်ပေးသွားလို့ရပါတယ်ကျွန်တော်အနေနဲ့ကတော့မြမဇဘုံကြီးအောင်လာအန်ဆန်ဟာဆိုရင်လဲသူ့ရဲ့ခပတ်တွေပြန်လဲရယူနိုင်အောင်မယ်လို့တော့ယုံကြည်ပါတယ်ဒီနေ့အတွက်ကတော့ဒီလောက်ပါပဲကြည့်ရှုပေးသွားကြတဲ့တယောက်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာနောက်ရက်မတူညီတဲ့ပွဲစဉ်တွေနဲ့ကစားသမားတွေရဲ့အကြောင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ကတော့တင်ဆက်ပေးသွားတဲ့သူအတီပဲဖြစ်ပါတယ်ကျွန်တော်တို့နောက်ရက်တွေမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ